ဇလန်ကိုအရင်ဆုံးဆက်လိုက်အောင်ဒီမှာဇက်ကောင်2ယောက်ရှိတယ်သူတို့2ယောက်ကအင်အားချင်းလုံးဝကိုမမြတ်တာဘူးတယောက်ကအဆဆရာတာလွန်နေပြီးနောက်တယောက်ကတော့ဘာမှမရှိဘူးအဲ့ဒီလိုကြွာချနေတဲ့သူတို့2ယောက်ဘယ်လိုများလာတွေ့ကြမလဲ起来တစ်ဖက်မှာကချင်းတွေ့တော့ဘရင်လေအာရင်ကြီးမားတယ်ကြောက်စရာကောင်းတယ်နောက်တစ်ဖက်မှာကျတော့ကြောက်ကလေးတေးသေးလေးအောက်ကိုရမဲတယ်ဘသူကမှဂရုဆိုင်မဲ့ပုံမပေါ်ဘူးဒီလိုလုံးဝကိုကဘာချသလိုဖြစ်နေတဲ့ဇကောင်း2ယောက်ပေါ့ဇလန်ကဒီလိုနဲ့စားတော့တာပဲတနေ့မှပေါ်ချင်းတီအိပ်ပျော်နေတဲ့အချိန်မှာကြွက်ကလေးတစ်ကောင်ကသူ့ကိုပေါ်တက်ပြီးစော်နေပါလေရောဒါကတကယ်တော့တမန်အထီးပြက်လေးတစ်ခုလိုပါပဲဒါပေမဲ့အဲ့ဒီအသေးခွေးလေးရပဲသူတို့2ယောက်လုံးရဲ့ကံကြမ္မာကိုတစီချိုးပြောင်းလဲပြလိုက်တာပါအဲ့ဒီမာရင်ဇလန်ကစိတ်ဝင်စားဖို့ကောင်းတဲ့အလဲပြောင်းကိုရောက်လာတော့တာပဲအင်ဟာကြီးဆုံးဖြစ်တဲ့ချင်းသေးကသူ့ရဲ့အာနာကိုဘလို့သုံးမလဲအဲ့ဒါကတကယ်ကိုမထင်မှတ်ထားတဲ့ဗျာတကူဖြစ်လာခဲ့တယ်ဆိုတော့ချင်းသေးနိုးလာတာပေါ့သူ့ကိုပေါ်ကြွက်ကိုလည်းဖမ်းပြီးသွားရောအဲ့ဒီချိန်မှာပါဖြစ်မယ်လို့ထင်လဲကြွက်ကလေးတော့ထေပြီပေါ့ဒါတော့ရဲ့တဘာဝပဲလေအာကြီးတော့အာနဲ့သူကိုနိုင်တာပဲဒါပေမဲ့ကြွက်ကလေးကသူ့အသက်ကိုချမ်းသာပေးဘူးအတနာကန်တောင်းပန်ရှာတယ်သူ့မှာတခြားဘာမှလုံနိုင်စွမ်းမရှိတော့ဘူးလေအရာအလုံးကချင်းသေးရဲ့လက်ထဲမှာသူ့ရဲ့ဆုံးဖြတ်ချက်တစ်ခုတည်းပေါ်မှာပဲမူတည်နေပြီအော်ဆရာကောင်းတာကချင်းသေးကင်းနာအားလုံးထင်ထားသလိုမလွတ်ခဲ့ဘူးသူ့အစွမ်းကိုအနိုင်ကျင့်ဖို့မတုံးပန်းနဲ့ကြွက်ကလေးကိုလွတ်ခဲ့လိုက်တယ်ဒါဟာတကယ်ကိုမမျှော်လင့်ထားတဲ့ကရုဏာတရားတစ်ခုပဲကဲအချင်းကြီးကြာလာတော့ကန်းချင်မှာတပတ်ပြန်လဲလာတယ်အရင်ကတောရဲ့ဘရင်အားလုံးကကြောက်ရရဲ့ချင်းစီအခုတော့သူ့ဘဝမှာအကူအညီအလိုအဆုံးအခြေအနေကိုရောက်သွားခဲ့ပြီချင်းတဲရဲ့အဲ့ဒီကျေနာမှုကချက်ချင်းကြီးတော့အကျိုးပြန်မပေးခဲ့ပါဘူးဒါပေမဲ့တိတ်မကြပါဘူးရဲ့အနေငယ်အကြပါပဲသူလုံးဝမထင်မှတ်ထားတဲ့အဖြစ်ဆိုတစ်ခုနဲ့ကြုံရတော့ပဲဟုတ်ပါတယ်တော်ပြင်ချင်းသေးကြီးမူဆိုးရဲ့ဖိုက်ကုံထဲမှာမိနေခဲ့ပြီဒီမင်းကွဲကဘာကိုပြနေလဲဆိုတော့ဘလို့ပဲအားကြီးလဲပြောတခါတလေမှာအကူအညီမဲ့တော်နိုင်တယ်ဆိုတာပါပဲချင်းစိတ်ကြီးဒီလိုအကူအညီမဲ့နေတဲ့အချိန်မှာပဲဘယ်သူမှထင်မထားတဲ့ကဲတင်ရှင်တယောက်ပေါ်လာခဲ့တယ်ဟုတ်တယ်အရင်ကပြခဲ့တဲ့ချင်းလာဦးအတွက်ကျေးဇူးပြန်ဆက်ရမယ့်အချိန်ကြာရောက်လာခဲ့ပါပြီချင်းသေးကြီးရဲ့အော်တန်ကိုကြားလိုက်ကနဲ့ကြွက်ကလေးကချက်ချင်းအပြေးလွှားရောက်လာတယ်ပြီးတော့အဲ့ဒီခိုင်မာလာတဲ့ပိုက်ကွန်ကျိုးတွေကိုသူ့ရဲ့ခြုံထက်တဲ့သွားတွေနဲ့တစ်ချောင်းပြီးတစ်ချောင်းမဆုတ်မနစ်တဲ့ဇွဲနဲ့ကိုက်ဖြတ်တော်တာပဲအဲ့ဒီလိုတင်းငယ်ပင်မဲ့မရက်မနာကြိုးစားမှုကပဲနောက်ဆုံးမှာချင်းသေးကြီးကိုလွတ်မြောက်သွားစေခဲ့တယ်လွတ်မြောက်သွားတဲ့အခါချင်းသေးကြီးကကြွက်ကလေးကိုကျေးဇူးတင်ကြောင်းပြောခဲ့တယ်အဲ့ဒီနေ့မှာသူ့သဘောပေါက်သွားတဲ့အရေးကြီးရဲ့အချက်တစ်ခုရှိတယ်အဲ့ဒါကတော့တကယ်အစွမ်းတတိစရာကျွတ်သားတွေကနေချိပလာတာမဟုတ်ပဲကျင်နာမှုကနေလည်းမွေးဖွားလာနိုင်တယ်ဆိုတာပါပဲကဲဒီလောက်ရိုးရှင်းတဲ့ပုံပြင်လေးကနဲ့ဘယ်လိုမျိုးထာဝရတန်ဖိုးရှိတဲ့သင်ခန်းစာတွေရနိုင်မလဲကျင်နာမှုမှာတကယ်ပဲဘယ်လောက်ထီစွမ်းအားတွေရှိနေလဲဆိုတာကိုနည်းနည်းလေးစမ်းစစ်ကြည့်ကြရအောင်ဒီပုံမြင်ကလူမှုဆက်ဆံရေးမှာအရန်အရေးပါတဲ့သဘောတရားတစ်ခုကိုရှင်းရှင်းလင်းလင်းပြသွားတယ်အဲ့ဒါကတော့အပြန်အလှန်အကျိုးပြုခြင်းပေါ့ဆိုလိုတာကကိုကတယောက်ယောက်ကိုကူညီလိုက်တဲ့အခါအဲ့ဒီအကူအညီကပုံစံတစ်မျိုးမျိုးနဲ့ကိုယ့်စီကိုပြန်ရောက်လာတတ်တယ်ဆိုတဲ့သဘောပါပဲစဉ်းစားကြည့်လေအရေးမပါဘူးလို့ထင်ရတဲ့လောရလီသူကအသက်တစ်ချောင်းကိုကဲနိုင်ခဲ့တယ်အားကြီးသူကအားနေသူကိုနိုင်ရမယ်ဆိုရင်တောရဲ့နီယာမမိကိုတော့ချိုးဖြတ်နိုင်ခဲ့တယ်ဒီရတဲ့အားဟွဲနောက်ကွယ်ကတွန်းအားကဘာဖြစ်မလဲအဖေကတော့ရှင်းရှင်းလေးပါပဲဒီပုံမြင်ကပေးချင်တဲ့ရိုးရှင်းပြီးအင်မတန်နဲ့တဲ့သင်ခန်းစာကတော့ပေးငယ်တယ်လို့ထင်ရတဲ့ဂျင်နာမှုတွေကနေကြီးမားလာတဲ့အကျိုးကျေးဇူးတွေပြန်ရတတ်တယ်ဆိုတာပါပဲဒီအကြောင်းအရာကိုအရှုံးမသက်ခင်မှာစဉ်းစားစရာမိခွန်းလေးတစ်ခုနဲ့ခါခဲ့ချင်းပါတယ်ဂျင်နာမှုဆိုတာတောင်းနှိတ်ကြီးရဲ့ဥပဒေတွေကိုတောင်းပြောင်းပြန်လာနိုင်ချေတဲ့ဆိုရင်အခုကျွန်တော်တို့နေထိုင်နေတဲ့ဒီကဘာကြီးမှာတော့အဲ့ဒီဂျင်နာမှုကဘေးရားတွေကိုပြောင်းလဲပေးနိုင်စွမ်းရှိနေမလဲ